ลาเมจูก็ว่าจะบอกเนาะPPP ปาร์ตี้นี่เนี่ยพิจารณาอะไรสิ่งเปลี่ยนไปบ้างเหรอโอเคจมารุปาร์ตี้อะไรนี่ณท้องสักกูออโต้วันนี้สักตัวมาปาร์ตี้มาปุ่งเป็นจ้าใช่แต่จ้าเราท้องสักการ์เราจมารุว่าปาร์ตี้ที่ท้องยิ่งปีตัวอะไรใช่ไหมล่ะจมารุปาร์ตี้ที่สักเช่นท้องสักเราปาร์ตี้ปาร์ตี้ที่ท้องยิ่งไปลุกเปลี่ยนลุกเช่นนะจมารุว่าปาร์ตี้ที่ท้องน้องวัยพิจารณาลุกเปลี่ยนมาบ้างเนาะณมาที่การเราจมารุปาร์ตี้ทุ่งชา
ဒီနေ့ကျွန်တော်တို့ပါတီသည်စီပွားရေးလုပ်ငန်းရှင်စီပွားရေးပညာရှင်စီပွားရေးသုတေသီတွေနဲ့ဖွဲ့စည်းထားတယ်ပြီးလို့ရှင်လူကြီးလူငယ်လူလတ်ပေါ့အမျိုးသမီးအမျိုးသားတိုင်းရင်းသားအကုန်ပါဝင်တဲ့ပါတီဖြစ်ပါတယ်ရှင်အဲကြတော့နံပါတ်1ကတော့ကျွန်တော်တို့စုပေါင်းဦးဆောင်မှုနဲ့တွားရပေါ့နော်နံပါတ်1ကတော့ကျွန်တော်တို့ပါတီရဲ့ ထူးခြားတဲ့နံပါတ်1ပါအနံပါတ်2ကတော့ကျွန်တော်တို့ပါတီကိုကျွန်တော်တို့ပါတီကိုဖွဲ့စည်းပုံစည်းမျဉ်းကိုကျွန်တော်တို့ကပါတီရဲ့အခြေခံအုတ်မြစ်လို့ကျွန်တော်တို့သဘောထားပြီးတော့မှနောက်တည်ဆောက်မဲ့ပါတီကဒီအခြေခံအုတ်မြစ်ခိုင်ခိုင်မာမာပေါ်မှာတည်ဆောက်မယ်လို့အတွက်ကိုကျွန်တော်တို့ပါတီရဲ့ဖွဲ့စည်းပုံစည်းမျဉ်းကိုနိုင်ငံတကာမှာရှိတဲ့ဒီမိုကရေစီပါတီတွေရဲ့ဖွဲ့စည်းပုံစည်းမျဉ
quét sĩ bong lên nhật tay, a gom bao bài. Pilo chen tay, yi shi ma, ni ma lam ma lê, yi shi phong yu tụt tay sĩ nài nè, tụi bà ti quét sĩ bong sĩ nè chia bài chè. A lạ đô tụi tia tụi chaza ba. Nào tụi quá giả đô tati a tụi chaza gà đô tụi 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 evidence-based policy making bono. Solution chamaru tu tetanari, pinya shinyani tu tetana tume, tu tetana twishi chati shime, a twishi chati, a pidulu, a kanzania na pale, pidulu, nizemboa, palupinile, a pidulu, a sinkomu kakaria pale, a pidulu, mio linchaka pale bono, piloche, a miamata wonlo, a piloche tita sanyao, o tue. Attach an negative, no, single jetty valley, attach jetty valley, a pillow shake, quin lamb, barry, pimle, tamuri bono, a jamaru tali, don't da pillow ma, jamaru muara, ye swear at piparese, a rajamu, a top tower moody, ye swear at muara, ye swear in pipare, and also zerota to jazzagaro, jamaru di muarari, o mama gangane, aumi accounted for my bo solution, a twitch on ninja territory, ye jivare. Di muara di counter for wood to a long and lancing in the yi jiwashi. Di long and lancing in the arm in the counter for nine bulu to go. A twitching yin chatu, di letter buama, usang nine to be bono, a tamulia yi jiwashi. Sura kajaro tomorrow, or arano number yi chepashi, long and lancing in the shi, long and lancing in the arm in the counter for nine me, a twitching yin chatu shi bono. A da jamaru party yet to charge a chipashi. A da rota, jamaru party di town meso line pins and lapono. Okay, I'll join in a diginali. The PVA party may go to the long way with Santa Michel to Churro, Jolu Yam Hugget. Okay, jamaru Santa Machaka and Raja Shivashi. Namati Chakaro Palace or party win Chiame, a Piloche party at Chamatare, a jamaru Santa Bunga Yane, Chimu Koneyapono, Piloche party at Chikamuna Satiago, or Lina Sangan and Nepu Piam. No, Piloche party Muara, Junior Piroma, Dari Lena somewhere, Muara Mufa, Dwema, long long nine to Piana, no. And Namani Nea Jaro, Jamaru, a Tipinia, a Tapinia, a Tile of Shiame, Piloche, the Yaya Pidu Luduani Pioma, or Lizare Poku, Piame, no. A Lizare Suraponsa Muso Shira Bosch, DD two Tijare. ไต้หวันရှိတယ်ပေါ့เนาะဒါမျိုးပုံကိုရှိရမယ်ဖြစ်ရမယ်အဲနံပါတ်3ကတော့အရေးကြီးဆုံးချက်ပါရှင့်နံပါတ်3ကတော့ကျွန်တော်တို့အတွေ့အကြုံပါရှင့်လုပ်ငန်းတွေ့အကြုံရှိရမယ်ပေါ့เนาะလုပ်ငန်းတွေ့အကြုံလို့ပြောရင်ကျွန်တော်တို့၄ခုဖွဲ့ထားပါတယ်အဲနံပါတ်1ကကြတော့အစိုးရအစိုးရကဏ္ဍမှာအလုပ်လုပ်ဖို့တူပေါ့เนาะဆိုလို့ရှိရင်အစိုးရကဏ္ဍလို့ပြောရင်ကျွန်တော်တို့ဥပဒေပြည့်ဝမန်တိုင်
ပြောလို့ရှိရင်တော့စီးပွားရေးလုပ်ငန်းရှင်တွေစုံဦးတည်ထွင်စီးပွားရေးလုပ်ငန်းရှင်တွေပါနိုင်တယ်လို့ပြီးလို့ရှိရင်ဒီစီးပွားရေးလုပ်ငန်းတွေမှာဟိုဒီစီမံခန့်ခွဲတဲ့အပိုင်းမှာအလုပ်လုပ်ဖို့ရပုံကိုယ်တွေပေါ့နော်အပအမယ်ပြီးလို့ရှိရင်စီးပွားရေးပုဂ္ဂလိကကဏ္ဍလို့ပြောရအောင်နော်ကျွန်တော်တို့ကအစိုက်ပျိုးမွေးမြူရေးစက်မှုကုန်ထုတ်လုပ်ငန်းပြီးလို့ရှိရင်ဝန်ဆောင်မှုလုပ်ငန်
เออนัมเบอร์ตรงเช็คการว่าจะมาว่าสูญยามห้องแต่ข้อเสียดีมาลุกลุกผู้ใดจะเจอบ่เนาะอุมาเอ็นจีโอหรือไอเอ็นจีโอหรือมาลุกผู้ใดถ้ามองมองเสียสูญลุกไม่บ่เนาะลุกมุดข้อเสียดีมาลุกมุดก็จะยึดเต็มดีมาลุกลุกผู้ใดบ่เนาะทำเยอะพวกคนเลยจะมาว่าข้อว่าอะไรเช่นเออนัมเบอร์เลยด้วยจังหวะเราจะมาว่าปีเดือนปีป้าลงงานด้วยจังสีดูบ่เนาะสรุปเช่นจะมาว่าอะไรบ้างจะเอาอะไรสรุปเช่นที่ปีป้ามานั่งงานกันมาลุกลุกผู้ใดพวกคนเลยอะไ
ကျွန်တော်တို့မြန်မာပြည်တွင်းကိုတည်ဆောင်လာနိုင်ဖို့လို့အတွက်ကိုပြည်တွင်းပြည်ပအတွေ့အကြုံရှိသူပေါ့နော်ဒီအချက်ကိုတော့ကျွန်တော်တို့အမှတ်အများဆုံးပေးတာဖြစ်ပါတယ်ရှင့်အဲပြီးလို့ရှိရင်နမငါးအနေနဲ့ကတော့ကျွန်တော်တို့ပါတီရဖွင့်လှစ်တင်ကြတဲ့တင်တန်းတွေသို့မဟုတ်လို့ရှိရင်ပါတီရလွတ်တဲ့တင်တန်းတွေတောင်းနိုင်တဲ့သူပေါ့နော်အဲပြီးလို့ရှိရင်လည်းကျွန်တော်တို့ရွေးကောက်ပွဲအောင်နိုင်ပ
ပြီးလို့ရှိရင်အပြန်လန်ထိန်းချောင်းခြင်းပေါ့နော်အဲဒါမျိုးတွေဒီလိုလုပ်ငန်းတာဝန်တွေကိုဟိုတိတိယောက်ယောက်ဆွမ်းဆောင်နိုင်တဲ့သူမျိုးဖြစ်ရမယ်ဆိုပြီးတော့မှကျွန်တော်တို့ဒီအချက်၅ချက်နဲ့ကျွန်တော်တို့ဖိတ်ခေါ်တာဖြစ်ပါတယ်ဟုတ်တိုင်းပြရတဲ့ခုလူငယ်များတို့ကလူကောင်တော်တိုင်းကာလမှာတော့လေဒီစော်ရေးကာလတော်တယ်ဆိုတော့လူငယ်ရဲ့ကြားထဲမှာတော့အဲ့ပရိုဂရမ်တစ်ဆိုတာလေအဲ
party ဖြစ်ပါ ရ ရှင် အဲ့ဒီ မူဝါဒ တွေ ဆို တာ လဲ ခုန လို ပေါ့ နော် ဟို ဒီ ပညာ ရှင် တွေ က နေ သူ သေတနာ ပြုတ် ပြီး တော့ မှာ သူ သေတနာ တွေ့ ရှိ ချက် ပေါ် မူ တည် ပြီး တော့ မှာ သူ သေတနာ အထောက် ထား တွေ ပေါ် မှာ မူ တည် ပြီး တဲ့ ရေး ဆွဲ တဲ့ မူဝါဒ တွေ ဖြစ် ပါ ရ ရှင် ဒီ မူဝါဒ တွေ ကို account ထဲ ပေါ် ဖို့ လဲ လုပ်ငန်း လမ်းစဉ် တွေ ကျွန်တော်တို့ ဆက် လက် ရေး ဆွဲ ရ ပါ တယ် အ ဆက် လက် ရေး ဆွဲ ပြီး လို့ ရှင် ဒီ ပညာ ရှင် တွေ အတွေ့ အကြုံ ရင်း ချက် သူ တွေ က တော့ ကျွန်တော်တို့ မူဝါဒ ရေး ဆွဲ တယ် တကယ် တမ်း လုပ်ငန်း လမ်းစဉ် ကို အောင် မြင်မြင် ထိထိရောက် account ထဲ ပေါ် နိုင် ဖို့ ဆိုရင် တော့ အတွေ့ အကြုံ ရင်း ချက် သူ တွေ လက် တွေ့ ဖို့ မှာ ဥဆောင် ပို့ တဲ့ သူ တွေ ရဲ့ အခန်း ကဏ္ဍ အရေး ကြီး တယ် ပေါ့ နော် အဲ့ ကြတော့ ဘာ လဲ ဆိုလို့ ရှင် ကျွန်တော်တို့ နှစ် ချက် ပေါ့ ရှင် scholar practitioner ပေါ့ scholar ဆိုတာ တော့ ပညာ တတ် တဲ့ ပုဂ္ဂိုလ် တွေ practitioner ဆိုတာ တော့ တကယ် လက် တွေ့ ဖို့ မှာ ဥဆောင် ပို့ တဲ့ သူ တွေ ပေါ့ နော် အဲ့ ဒါ မျိုး တွေ ပါဝင် တာ ဖြစ် ပါ တယ် ရှင် မူဝါဒ လို့ ပြော လို့ ရှင် တော့ ဟို ခေတ် ဆက် ဆက် တော့ မူဝါဒ ရှိ ခဲ့ ကြတယ် ပေါ့ နော် အဲ့ မူဝါဒ ဘာ လဲ ဆိုလို့ ရှင် တကယ် သူ သေသနာ ပြု ခဲ့ တာ မဟုတ် ဖက် နဲ့ ဟို စိတ် ထင် တာ ပေါ့ နော် ဒီ ခေါင်း ဆောင် တယောက် အတုံး မို့ ဆုံး ဖြတ် ပိုင်ခွင့် ရှိ တဲ့ လူက သူ ကောင်း မယ် ထင် တာ ကို ဒီ မူဝါဒ အနေ နဲ့ တုံ းဆွဲ ခဲ့ တာ ပေါ့ နော် ကျမတို့ က တော့ အဲ့လို မဟုတ် ဖက် နဲ့ ကျမတို့က တကယ် ပညာ ရှင် တကယ် think tank အဖွဲ့ တွေ research firm တွေ နဲ့ survey တွေ ကောက် ပြီး မှ ကျမတို့ မူဝါဒကိုတိတ်ချရေးဆွဲမှာဖြစ်ပါရှင့်ရေးဆွဲခဲ့တာဖြစ်ပါရှင့်ဟုတ်ကဲ့ကျွန်တော်တို့လာမယ့်ဟိုနိုင်ငံရေးခင်းကြီးအောင်ဘယ်လိုရှိလာနိုင်တယ် ဒီပါတီအစ်စ်တွေရဲ့အခမ်းကဏ္ဍပေါ့နော်အဲ့ဒါကြောင့်မလို့ပါတီအစ်စ်တွေလည်းပေါ်ပေါက်လာတယ်ပေါ့နော်ဆိုလို့ရှိရင်တကယ်လို့အနီးပဲတအားကြိုက်နေတယ်သို့မဟုတ်အနီးနဲ့အစိမ်းဝင်ကြိုက်နေလုံးမဲဆိုရင်ပါတီအစ်စ်တွေပေါ်လာစရာအကြောင်းမရှိဘူးပေါ့နော်ဆိုလို့ရှိရင်ကျမတို့ကတော့ပါတီအစ်စ်တွေကကျမတို့တစ်ခုတည်းမဟုတ်ပါဘူးတခြားပါတီတွေလည်းပေါ်ပေါက်တယ်ပေါ်ပေါက်တဲ့အခါကျဒါ
mưu ta democracy phải cho cả ở bộ nó trong sáu năm rồi đó tạm biệt cái mưu này nó mà không phù đủ đó là số nhà phải này mẹ chín là lao động này là này mẹ bảo nó trả cho rồi chín này chín năm kết bảo tạm mà mỗi là mưu ta democracy phải cho cả ở lúc đó đấy mà số nhà phải bù làm không phải này lý sẽ cái nông cho cho bảo nó လေးစံနဲ့လေးစံငါးချပေါ့နော်အဲ့လိုရတယ်ဆိုလို့ရှိရင်တော့ကျမတို့မြို့ပေါင်းဆိုရဆိုတာမျိုးကျမတို့ပေါ်ပေါက်လာမှာဖြစ်ပါတယ်ရှင့်အဲကြရင်တော့ဒီအင်အားကြီးတဲ့အုပ်စုကြီးနဲ့စုပေါ်ပေါက်လာမှာပေါ့နော်အဲဆိုလို့ရှိရင်မြို့သားဒီမိုကရေစီဖွဲ့ချုပ်ကိုမန်တိုင်ပြုတ်ပြီးတော့မှမန်တိုင်ပြုတ်ပြီးတော့မှအစိုးရဖွဲ့နိုင်တာဖြစ်နိုင်တယ်လို့တော့ဒီဘက်ကတစ်ဖက်ဖြစ်တဲ့တပ်မတ
ရွေးကောက်ပွဲပြီးမှပဲသိတယ်ပါ